Alome, Mingla Bashi, Jamaria Trian Detainment and Juzo Library. Jamaru, Gooden Sapi met a Chamia Rigaro, Jagala Ochoila, Gobain Ochoila. Second, see Lelo Layare, Nedri Muria Ochoi, a Chamia Patabi Tonta Chatri, Nimanang and Saya, Asia Atu, then Gitti Gowne, and Eugene, and Ajai when you toss him out no, Nimanang and you dwept with some Sunigajong, and Eugima, dear Wintopian Lagare Poma Tonta Pitare, Siakia Tonta Chatri Gooden Sapi, Mabe Pipari. Jama, come salanima. Jagala ochoila, go by ochoila. Sigonzi lelo layare, ne dream muria ochoija. Sigonzi, ocho mune, name ye somotare, Sigonzi tadrigo, takabi, then you tare di darima. Ochoi belo lo song jamle. Be puriga, ocho jamle. Lenaga and puriga, ocho yirigo seaman kangwe jamala. Dija ochoine, the sign of a siri legend, muito jamala, sore megoniga. တက်တုံညာနှစ်ကုန်စစ်စီစတင်ပြီးနှစ်လကျော်အကြာမြို့ပေါင်း20ကျော်မှာစစ်ကောင်စီအုပ်ချုပ်မှုကိုဖေရှားပြီးတဲ့နောက်ထပ်ပေါ်လာတဲ့မေကိုနေဖြစ်ပါတယ်။အုပ်ချုပ်ရေးကစီရဲ့လက်အောက်ခံဖြစ်တယ်လို့ရေဘူးရအဖြစ်ဆိုနိုင်ပေမဲ့အုပ်ချုပ်ရေးကိုကောင်းမွန်စွာအကောင့်ထဲပေါ်နိုင်ဖို့ဒေသနဲ့ဒေသအကြားကုလူဆက်ဆံရေးသွားလာရေးကုန်စည်ဖလှယ်ရေးလို့စီးပွားရေးဆိုင်ရာကိစ္စရပ်တွေတန
ကျမတို့ရဲ့ဒေသကိုပြန်လည်ပြီးတော့ဆက်ပြီးတော့ပြောပြပါမယ်။ကျမတို့ရဲ့ဒေသကိုပြန်လည်ပြီးတော့ဆက်ပြီးတော့ပြောပြပါမယ်။ကျမတို့ရဲ့ဒေသကိုပြန်လည်ပြီးတော့ဆက်ပြီးတော့ပြောပြပါမယ်။ကျမတို့ရဲ့ဒေသကိုပြန်လည်ပြီးတော့ဆက်ပြီးတော့ပြောပြပါမယ်။ကျမတို့ရဲ့ဒေသကိုပြန်လည်ပြီးတော့ဆက်ပြီးတော့ပြောပြပါမယ်။ကျမတို့ရဲ့ဒေသကိုပြန်လည်ပြီးတော့ဆက်ပြီးတော့ပြောပြပါမယ်။ကျမတို့
ကျွန်တော်တို့ရဲ့ဒီနေ့ရှိလာပါတယ်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့ပြည်တွင်းစစ်မှာဘယ်နိုင်ငံကမှတိုက်ရိုက်တော်၎င်းတွယ်ဝိုက်ပြီးတော်၎င်းအကူအညီပေးခြင်းမရှိတာကြောင့်လက်နက်ကင်အဖွဲ့ရိအနေနဲ့မိမိတို့ထင်ကြုံနေမိတယ်မှာတရားစတာထွက်ရှိရင်တော်၎င်းတုံးမို့မိမိနေမိတဲ့ဖြတ်တန်းတည်ယူတဲ့ကုန်သွယ်မှုမှာတော်၎င်း မိမိဆိုမိုးထားတဲ့နေမိအတွင်းနေထိုင်နေကြတဲ့အိမ်တော်မိသားစုတွေအပေါ်အခွန်ကောက်ခံပြီးယက်တီကြရတာဖြစ်ပါတယ်။အောက်ချုပ်တဲ့အစိုးရတွေကကောက်ယူတဲ့အခါအခွန်ကောက်လို့ခေါ်ဆိုပြီးစီအဖွဲ့စည်းတွေကတိုက်ရိုက်ကောက်ယူတဲ့အခါစက်ကြီးလို့ခေါ်ကြတဲ့ပရိသတ်ခေတ်ကစက်တရရတဲ့ငွေကြီးဆိုတဲ့အခွန်ငွေနဲ့စီရင်တဲ့အချိုးရွေးဝင်းတွေလှောက်ရှားမှုတွေကိုလက်ပတ်ကြရတာဖြစ်ပါတယ်။အော်တို
ကျွန်တော်တို့ကလည်းဒီနေ့ကိုကြိုးစားနေကြပါမယ်။ဒီနေ့ကျွန်တော်တို့ကလည်းဒီနေ့ကိုကြိုးစားနေကြပါမယ်။ဒီနေ့ကျွန်တော်တို့ကလည်းဒီနေ့ကိုကြိုးစားနေကြပါမယ်။ဒီနေ့ကျွန်တော်တို့ကလည်းဒီနေ့ကိုကြိုးစားနေကြပါမယ်။ဒီနေ့ကျွန်တော်တို့ကလည်းဒီနေ့ကိုကြိုးစားနေကြပါမယ်။ဒီနေ့ကျွန်တော်တို့ကလည်းဒီနေ့ကိုကြိုးစားနေကြပါမယ်။ဒီနေ့ကျွန်တော်တို့ကလည်းဒီနေ့ကိုကြိုးစားနေကြပါမယ်။
ကျွန်တော်တို့ရဲ့ဒေသကိုလည်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့ရဲ့အရေးလွှမ်မိုးခဲ့ပြီးစစ်ကောင်စီအုပ်ချုပ်ရေးနောက်ကွယ်မှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့ကအသေးမှပြူကျွာသကြီးတွေရှိနေခဲ့တာဖြစ်ပေမဲ့မြို့တွေမှာတော့အထက်ကပြောခဲ့သလိုရှယ်ရိုးအုပ်ချုပ်ရေးကိုယ်စားလှယ်တွေမရှိခဲ့တဲ့သဘောလို့ကောက်ချက်ချရပါတယ်စစ်ကောင်စီအုပ်ချုပ်ရေးကိုလုံးဝဖျက်ဆီးပြီးဖယ်ရ
ကျမတို့ရဲ့ထရိုင်အန်တာတိန်မန့်ကနေကြိုဆိုလိုက်ပါရစေ။အခွန်ကောက်ခံရေးမှာဘယ်လိုမူဝါဒနဲ့ကောက်ခံမလဲ။လက်ရှိကျင့်သုံးနေတဲ့နေအိပိုင်ဆိုင်မှုစီဝါရေးလုပ်ငန်းတွေအပေါ်မူတည်ပြီးတနည်းတာအတွက်ပေးရမယ့်အခွန်ပမာဏကိုလက်နေကန်အဖွဲ့စည်းကသတ်မှတ်ပြီးပေးဆောင်စီရာမျိုးဆက်လက်ကျင့်သုံးပါလား။နေတဲ့အခွန်ကောက်တာမျိုးတွေမဖြစ်စေဖို့မတူညီတဲ့လက်နေကန်အဖွဲ့စည်းတွေရဲ့
anitari, people lanine, potamuri shinida pipari. A conca gaysapi, a conca lobe, a yeji de, tatate, suzoni gaysayahale, lumiozu, leneke, a pega ocho de nemirima, a yeji de a chamyati at pinida. A culo, mu de ne de ne a chini matangigrega, shinimi pitanadi at pipari. Lumiozu do, leneke, a pega, sata suzon yamadan, a yemio de lungerigo, suzon nalo, luku yisayan shurangani, lemakan and a gaysari shinidalo. Madure, Lumuzu, Lenega, Apoya, Susana, Kayare, a car, Bobby, Pitana, Shine, up your body. Dijon Yariga, the dream media riga, Mimoto, Popiali, Mishibime, Mibima, let it poorly dem up your pony, Gaysaya de Pinirajan, Dilo, Ochoe Saya, Muara Sayarin, Padalo,
Lenneke a pretty aja, so in a ninaimo, the board to new muri yashibo yejida a mame pibari. Begay, genuai sagoyen it nizone, shwebi me, the din tanaga popia tare the din boma, shammy do day padine, Lenneke a pay, a sauce pibi, a sauce ega, namkam yoga, ojo murigo, dada de suzang bebo, genuai sangayen it nizwe basane, sato in nuzo tare a jang popia tara pibari. Namkam yogo, detonyanikon sisi a drain, tian aniga, then you be, leshi ojo nida pibime. Shallow muri and yabiani tain jarret mule piedalo. Nagoga, a dieta to go a tea. Luamo mochitare, a sauce bibi, a sauce e anine. Ludis suzambibo, a colo lo song lara piabari. Dilo lo song larago, tianani apuega. Genoai nesatiani nizuene. Assas bibi, assasi apuetan bibu re samaro. Assas bibi, assasi anine. Nam cam urema, ludis suzana. A con gout gaucana malo samu the tea beat on ye da tarapiabari. တော်လိုင်းလက်နက်ကိုင်အဖွဲ့ရဲ့အကြပထမဆုံးလူသိရှင်ကြားပေါ်ထွက်လာတဲ့ဖြစ်ရဖြစ်ပြီးဒီဖြစ်ကနေနောက်ထပ်လာတို့အဖြစ်ပြတွေပေါ်ထွက်မလာအောင်တော်လိုင်းလက်နက်ကိုင်အဖွဲ့ရဲ့အနေနဲ့နီလန်းရှာကြဖို့စီလက်အုံမှုစီအရာအင်အားကြီးမှုတွေအပြင်နိုင်ငံရေးအရာယူမှန်ချက်တွင်းမှုရိုက်ရွာလူတို့အကျိုးစီးပွားကိုပထမဦးစားပေးစဉ်းစားမှုတွေနဲ့လက်နက်ကိုင်အဖွဲ့အချင်းချင်းအကြပြည်လဲမှုထပ်
ဒီနိုင်ငံသားရွေးဝန်ကြီးတော်စင်မအောင်တို့မြန်မာနိုင်ငံအရေးအတွက်တွဲဆုံဆွေးနွေးခဲ့ကြောင်းအန်ယူဂျီမှတရားဝင်ထုတ်ပြန်လာခဲ့တဲ့အပေါ်မှာဆရာခေကအခုလိုသုံးသပ်ပေးထားပါတယ်။ဒါပထမဆုံးအကြိမ်ဖြစ်အာဆီယံရဲ့တရားဝင်ထိတွေ့ဆက်ဆံမှုလေးဖြစ်ပါတယ်။ ရခိုင်အာဆီယံအထူးသဖြင့်ဘက်ဆောင်ဟောင်းတာဝန်ထမ်းဆောင်ခြင်းကအန်ယူဂျီအစိုးရနဲ့တရားဝင်ထိတွေ့ဆက်ဆံခြင်းမပြုလုပ်နိုင်ခဲ့ပါဘူး။အန်ယူဂျီနဲ့ထိတွေ့ဆက်ဆံမှုပြုလုပ်လို့တော့လေစစ်ကောင်စီရဲ့သဘောထားကိုကျော်လွန်ခြင်းမပြုနိုင်တဲ့အတွက်တရားဝင်တည်မှန်ရေးရာမပြုလုပ်နိုင်ခဲ့ပါ။မြန်မာတော်လိုင်းအရေးတိုးတက်မှုကိုမြင်တွေ့လာသည့်အတွက်တော်လိုင်းရေးဤတခုတည်းသောတည်မှန်အဖ
lagain taja sebe pibari. Daga lagano upe zige, take a by saying address so kind tamu pibari. Mima bidumia abo, a lonesome a jo de ojemishibu surava. Midobe sozi, mima tolae abo, nangadagae, and mimia, pianlela nebi so di gabian de javari. A do the bien, di darin nangamia back up pibari. Mima bidumia e, masomane so lola wadi amyane adu, pimbia di lula down da jimiagole, a di map yula ni yavabi. Toby, dolae da umyane, bidumia, ledwe nilia shijingo di shi lani jababi. Tojang dali, lao gedudo, did darin in anning at kuma gusalet uga, and eugenie, dear winti to it san lana jim pibari. Segansi, nanga danaman yi akan gana, yakin tabi, jashon toyabi sujima. Danaman yi poesi pite, and eugi asuyane, dolae da poemia e, maybe wihi lo song jemia, han jen ni miabu, yakin tapo mojuza lo song jadin di da pibari. Bidwin dolae, bidu ama, didi mandole, to in a dia apole, gamu do shurampi, nanganagama shuminemo, danaman yigale atiga jajin pibari. Midowe pisi, kabari piti gajemishidi, mima fedre dolae yi, a yugo, nanganagama, shumi, don't tapo gamon di tek gamon lani bi surava. To yuni adu, sigamsi a jason gangole, nanganagama, some yo jishu ni jababi. Si long jin in a gamo mudida, dolan yi a kaya so jingale, yo long bola nibi babe shibari. Okay, bashi. Jishu nasin be gay jarred to atuwe jesu din shibari. Jamaria chanalia, nanga yin about the day. Say when's away a jam yamyane, boo to die away a go din sabita mapi de like him says, squelo be abbey gave down so leviasino. Mingla shido ni a legal pine sign and java di shi.